အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC Computer Online Training ရမိကျေးဇူးပါတယ်ကျွန်တော်ဒီတခါမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ရဲ့ဒီ Windows 11ပေါ့နော်ကွန်ပျူတာတွေထဲမှာ Windows 11တင်ထားတယ်ဆိုရင် Windows 11ကိုကျွန်တော်တို့ driver တွေ update တင်တဲ့ဒီကိုမျှဝေပေးမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ဒီနေရာမှာ Windows driver တော့မဟုတ် update တင်တာတွေပေါ့နော် update တင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုကြည့်ရမလဲဆိုရင်ဒီပေါ်မှာအလွယ်ကူဆုံးနည်းကတော့ကျွန်တော်တို့ဒီ desktop ပေါ်မှာပေါ့နော်ဒီ screen ပြင်ပေါ်မှာ right click ထောက်ပါ right click ထောက်ပြီးတဲ့အခါကျရင်ဒီနေရာမှာ display setting ဆိုတာရှိတယ်အဲ့ဒီမှာတစ်ချက်နှိပ်လိုက်ပါနော်နှိပ်လိုက်ပြီးတဲ့အခါကျရင်ကျွန်တော်တို့က update ပေးမယ်ဆိုရင်ဒီနေရာမှာ window update ဆိုတာရှိတယ်အောက်ဆုံးနားလေးမှာပါနော်အဲ့ဒီမှာတစ်ချက်နှိပ်ပါဒီမှာနှိပ်လိုက်ပြီးတဲ့အခါကျရင်ပုံမှန်အားဖြင့်တော့ကျွန်တော်ဒီနေရာမှာ check for update ပေါ့နော်ဒါကကြတော့ကျွန်တော်တို့ဒီ update ပေးတဲ့အခါပုံမှန် license window တွေဆိုရင်တော့တော်တော်များများအဆင်ပြေတယ်ဟို license window ကတရားဝင်တကယ်လို့သုံးထားတယ်ဆိုရင်ပေါ့နော်ဒါကကြောင့်ကျွန်တော် license window ရှိတယ်သူ့ကိုကျွန်တော်တို့နှိပ်ပေးလိုက်ရုံနဲ့ဟိုပဲသူက automatic လိုအပ်တဲ့ဟာတွေများသောအားဖြင့်ပုံမှန် update ပေးတယ်ခါတလေမှာကျွန်တော်တို့ကသူ့ကိုနှိပ်ပေးမယ်လို့တချို့ driver တွေကကြတော့ကျွန်တော်မရဘူး update ပေးလို့မရအောင်မဖြစ်သွားဘူးပေါ့နော်သူပါဘူးပဲသူလိုအပ်တဲ့အလေးပဲထင်သွားပြီးတော့တချို့ driver တွေခြံနေခဲ့တာရှိတယ်အဲဒီကကြာကျွန်တော်တို့ကပြန်ပြီးတော့တေချာစစ်ဆေးဖို့လိုတယ်နော်အဲ့တော့ဘယ်လိုလုပ်မလဲဆိုလို့ကျွန်တော်ဒီနေရာမှာအခုလိုဒီကိုရောက်သွားပြီဆိုလို့ရှိရင်ချက်ပေါ် update ကိုရင်နှိပ်ချင်နေလိုက်နော်ပြီးဒါမှမဟုတ်ကျွန်တော်ကဒီနေရာမှာပြီးသွားတော့မှပြန်စစ်ဆေးခြင်းနဲ့ဆိုရင်ဒီ advanced option ဆိုတာတွေ့လိုက်မယ်ဒီ setting ပုံစံလေးနဲ့နော်အဲ့နေရာမှာတစ်ချက်နှိပ်ပါနှိပ်လိုက်တဲ့အခါကျရင်ကျွန်တော်ဒီနေရာမှာ option update ဆိုတာဒီမှာလောလောဆယ်ဆယ်တော့ဒီမှာ one primary ပဲတစ်ခုပဲသူရှိတယ်တစ်ခါတလေမှာကျွန်တော်2ခု3ခု4ခုစသဖြင့်ဒီနေရာမှာအများကြီးကျန်နေတဲ့ data တွေရှိတယ်နော်ဒီနေရာလေးမှာ option update ဆိုတဲ့အဲ့ဒီမှာကျွန်တော်တစ်ချက်နှိပ်လိုက်နှိပ်လိုက်တဲ့အခါကျရင်သူကလောလောဆယ်မှာ driver update တစ်ခုပဲရှိရပါတော့အဲ့တော့ကျွန်တော်ဒီနေရာမှာသူ့ရဲ့ download ကိုတစ်ချက်နှိပ်မယ်နှိပ်လိုက်တဲ့အခါကျရင်သူဒီမှာလိုအပ်နေတဲ့ဟာဒီကျွန်တော်တို့မှာ software ဒီ components ပေါ့နော်ဒါလေးကျန်နေတယ်လို့ပြောနေတယ်အဲ့တော့ဒီမှာ internet ပတ်သက်တဲ့ဟာကျန်တဲ့သူ့ကိုကျွန်တော်တို့အမှန်ကြီးတစ်ချက်ပေးမယ်ပေးပြီးသွားရင်ကျွန်တော်ဒီနေရာမှာ download and install ဆိုတာဒါလေးကိုတစ်ချက်နှိပ်ပေးလိုက်နော်ဒါဆိုရင်သူဒီမှာစပြီးတော့သူ download လုပ်မှာဖြစ်ပါတယ်ဒါဆိုအပြင်တော့ကျွန်တော်ဒီပေါ် chatbot update မှာတွားနှိပ်လိုက်ရင်ပြီးတယ်ဗျာเนาะတစ်ခါတလေမှာကြံလို့ရှိရင်ကျွန်တော်အဲ့ဒီနေရာမှာတွားကြည့်ရအောင်ဟုတ်ဒါလောလောဆယ်ဆိုတာပြီးသွားပြီပေါ့နော်ဒါလို့အဲ့လိုမျိုးမရှာဘူးလို့မှတွားကြည့်လိုက်မယ်ဆိုတော့ကျွန်တော်တွေးလိုက်မယ်နော်ဒီမှာဆိုလောလောဆယ်0 binary ပဲလို့ပြရင်ဒါထပ်တင်စရာမလိုတော့ဘူးနော်အဲ့တော့ကျွန်တော်ဒီနေရာမှာဒီ chatbot update လေးကိုဟလာမကြာခဏဆိုသလိုကျွန်တော်စစ်ဆေးပေးမယ်2ရက်တစ်ခါ3ရက်တစ်ခါပေါ့နော်ဒီကွန်ပျူတာပုံမှန်အားဖြင့်ဒီနောက်ဆုံး update ဖြစ်နေမှသာလေကျွန်တော်တို့အဆင်ပြေတယ်သုံးလို့ကောင်းတယ်ဗျာနော်ဘာတလေမှာကျွန်တော် update လိုအပ်ချက်ဖြစ်နေတဲ့အခါကျသိအဆင်မပြေဘူးဒီကွန်ပျူတာတွေကအဲ့တော့ဒီမှာတော့ကျွန်တော်တို့ internet line ပေါ်မှာပို့တည်ပြီးတော့လာအချိန်ခဏလောက်ကျွန်တော်တို့စောင့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာလဲသူကထပ်ပြီးတော့ကျွန်တော်တို့ထပ်ပြီးထောက်လို့လိုအပ်တဲ့ဟာကိုသူထပ်ပြီးဒါထပ်လုပ်တယ်ပါဗျာနော်သူ check လုပ်နေတာအဲ့တော့ပြီးသွားရင်တစ်ခါလေကြာရင်ကျွန်တော်ဒီနေရာလေးမှာသူကဒီ reset ချခိုင်းတာရှိတယ်reset ချခိုင်းရင်လည်းကျွန်တော် reset ချပေးရတယ်မနော်ဒါလောလောဆယ်ဆယ်တော့သူကတာမန်အသေးမွားလေးတွေဆိုတော့မလို့တချို့ဟာတွေကြတော့reset ချပေးရတယ် reset ချပေးရတယ်ဆိုတော့ကျွန်တော် Windows 11တခုလုံးဒီမှာကျွန်တော် software သူ့ရဲ့ system ပိုင်းဆိုင်ရာ update ကြီးပေးတယ်ဆိုရင်တော့ကျွန်တော်ကျင်းစီပေါက်ချပေးရတာရှိတယ်နော်အဲ့ကြရင်ကျွန်တော် Windows ကိုသူ့ကိုကျွန်တော် reset ချပေးပါနောက်တစ်ခါတလေမှာအခု line mode တွေမှာမေးနေတာရှိတယ် reset ချလို့မရဘူး Windows 10ပဲဖြစ်ဖြစ် Windows 11ပဲဖြစ်ဖြစ်เนาะဒီနေရာမှာကျွန်တော်တို့ဒီ shutdown ပေါ့ Windows 10ဆိုဒီဘက်နားလေးမှာရှိတယ်เนาะဒီမှာသွားနှုတ်လိုက်တဲ့အခါကျလို့ရှိရင်ကျွန်တော်တို့ update for shutdown တို့ update for restart တို့စသဖြင့်အဲ့လိုမျိုးလေးတွေပြနေတတ်တယ်အဲ့ကြရင်ကျွန်တော်တို့သူ့ကိုတင်ပေးရလိမ့်မယ်သူတကယ်လိုအပ်ချက်ဖြစ်နေတာပေါ့เนาะအဲ့လိုမျိုးလေးကျွန်တော်တို့လုပ်ပေးရင်လိုအပ်ရင်လုပ်ပေးရမှာဖြစ်ပါတယ်โอเคအားစင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ BC Computer Online Training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998832111ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်သလို Viber Meeting နဲ့ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Page Messenger ဆက်သွယ်လို့ရဆိုရင်တော့ BC Computer Online Training ဆိုတဲ့ page မှာဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ